ဣန္ဒြေဣန္ဒြေဆိုတာအစိုးရတာခေါ်တာပဇာပဇာမိတ္တရံကရောတိတိဣန္ဒြေဣန္ဒြေဆက်ခုံစတော့ဣန္ဒြေစာဒီဆက်ခုံတည်းဟာအမြင်နေတော့ဒီမှာဘာမှမရှိဘူးအဲ့ဒါသူအစိုးရအဲ့ဒါဆက်ခုံတည်းခေါ်တယ်ဣန္ဒြေတောတိန်ကလေးနားတယ်နားကြနေတော့ဘာမှတိဟံရှိဘူးသူ့ဟာသူ့သူ့နေရာမှာသူအစိုးရဣန္ဒြေခေါ်တယ်နားကအစိုးရတယ်ကြားတဲ့နေရာမြင်တဲ့နေရာမျက်စိကအစိုးရတယ်နှာခေါင်းကလည်းအစိုးရတယ်ကာဣန္ဒြေနာနဲ့နေရာသူသူမှတပါဒီပင်နေရာနာလို့မဖြစ်ဘူးသူအဆိုးရတယ်ဣန္ဒြိယအဆိုးရမြန်မာအဆိုးရပါကစ္စရံအဆိုးရဆိုလို့ကိုတိုင်းပြည်ကိုနေရာကိုအဆိုးရသလိုမျက်စိကလည်းသူ့နေရာသူအဆိုးရတယ်အဲဒါအဆိုးရကြီး6ခုရှိတယ်အဲဒီ6ခုထဲမှာတောမနတနဲ့ဒောမနတအဲဒါကဟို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 အစွန်းအစွန်းတရားခေါ်တယ်အဲတောမနတာလဲအစွန်းတစ်ဖက်ဒောမနတာလဲအစွန်းတစ်ဖက်မနာပအမနာပနဲ့အတူတူပဲအဲမျက်စိကစိတ်မဆိုးအောင်ဂရုစိုက်နားကလည်းစိတ်မဆိုးအောင်ဂရုစိုက်ဥပ္ပခာရဲ့ရောက်သွားပြီလို့ဆိုရင်အဲဒါပရမတ္ထအစိုးရသွားတယ်ဥပ္ပခာယေဝအဝတ္တတ္တိတဲ့ဥပ္ပခာတော့ကြားနေမှာပဲသောမနတ္တဒောမနတ္တကတော့အဲတပြင်းအဖွာမှာမဖြစ်ဘူးအစွန်းဆိုတော့သောမနတ္တတို့ဒောမနတ္တတို့ဆိုတာကလောဘနဲ့ဒေါသပဲမနာပနဲ့အမနာပပဲအမနာပစိတ်မဆိုးစိတ်မရောက်ဘူးစိတ်ချိုးတယ်ဆိုရင်သောတာဒေါမနတာပေါ့မနာပဆိုရင်ဒေါမနတာပေါ့အဲ့ဒါလေဒေါမနတိန်တရေဒေါမနတိန်တရေနဲ့ဣန္ဒြေပဲဒါဝေဒနာဝေဒနာဣန္ဒြေပဲအပုဒုဇဉ်ဆိုတာဒေါမနတာနဲ့ဒေါမနတာအဲ့ဒါအရေးကြီးတယ်အဲ့ဒါလေငါမှတ်တယ်မမှတ်နဲ့ဒေါမနတာအစွန်းတစ်ဖက်ဒေါမနတအစွန်းတစ်ဖက်ဒေါမနတဒေါမနတမရောက်ဘူးဆိုမှနိဗ္ဗာန်ရောက်တယ်ဒေါမနတဒေါမနတအဲ့ဒါဂရုစိုက်ဒါဣန္ဒြိယဘာဝနာအနုတ္တရဣန္ဒြိယဘာဝနာဆိုနိဗ္ဗာန်ကိုရောက်လွယ်တယ်ဒါမျက်စိကဖြစ်တာပဲအဲ့ဒီမျက်စိဘာဖြစ်လို့ဖြစ်တုံးရောဇံမျက်စိကဘာကြီးတုံးအဲဘာဘူးလို့ဖြစ်တုံးတပင်ကဘာကြောင့်ဖြစ်သေးတုံးကဝိပက်ဆိုရင်တော့ကံကြောင့်ကုသလာကံမံဝိပါကဏံခန္ဓာနံအဲ့ဒါဝိဘက်ဆိုတာစက္ခုတို့တောတာတို့ကာဏတို့ခန္ဓာဖြစ်သွားတာဝိပါကာဏခန္ဓာတနာဖြစ်သွားတယ်ပြီးတော့ပိစ္ဆာရရဝဇန်းစိတ်ပြီးရင်ဘာဖြစ်တော့ပိစ္ဆာရရဝဇန်းပြီးတော့ဘာဖြစ်တော့အဲပိစ္ဆာရရဝဇန်းဖြစ်ပြီးတော့ဘာဖြစ်တော့စက္ခုဝိညာဉ်အဲစက္ခုဝိညာဉ်ဘာမှမသိညာမှမသိအဲ့လိုမသိလို့ရှိရင်ငါဖြစ်သွားတာပဲငါမြင်တယ်လို့မဖြစ်ဘူးလားအောင်မာသူ့ဟာနဲ့သူတရားသူ့ဟာနဲ့သူတရားဆိုတာသူ့ဟာနဲ့သူအဲ့လိုတိမှတရားတိတယ်ခေါ်တယ်ငါတို့တိရင်တရားလို့တိပါပါမလားအဲတရားလို့တိခြင်းအဲ့လိုတိရတယ်စက္ခုဝိညာဉ်ဘာပြီးရင်ဖြစ်တော့ဘာပစ္စည်းရဲ့ပစ္စည်းဥပ္ပန်တော့အာအနန္တရပါအနန္တရနိယုတ်တာ
ာစိတ်တဆိကဓမ္မာစိတ်တဆိကဓမ္မာပတုပ္ပန္နံစိတ်တဆိကနံဓမ္မာနံအနန္တရပစ္စေနာပစ္စယောအဲ့ဒါအနန္တရတမန္တရပစ္စရာဝဇ္ဇံနောက်မှာဖြစ်တယ်ပစ္စရာဝဇ္ဇံစောဇံသက္ခုဝိညာဉ်တံပတိဆိုင်တန္တိရဏဝုထောစောအဲ့ဒီပစ္စည်းမယမှာပစ္စုပ္ပန်မယမှာအနိစ္စကိုသိတယ်ဒါပစ္စည်းပစ္စုပ္ပန်ဖြစ်ရမယ်တန်တန်ဖြစ်ရမယ်အစ္ဆဒတန်တန်ဖြစ်ရမယ်ငါငါမဟုတ်ဘူးလို့ဒီလိုနှစ်ခုကြည့်ရမယ်အဲ့လိုတွားရနေရှိတာကိုအထပတိတံပိတာလို့ခေါ်တယ်လို့မြတ်စွာဘုရားအနဲ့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 ဟောတယ်လို့အဲ့လိုတိမတရားကိုသိရခေါ်တယ်ပြီးတော့နေလေးပါနဲ့လည်းသိရသေးတယ်ကတန်တမပိစာရာရာဝဇံပြီးတော့သက္ခုဝဉ္ဇဉ်မဆက်ဘူးလားဆက်ပါဘုရားသက္ခုဝဉ္ဇဉ်ပြီးတော့ဗာဆက်တော့အဲ့ဒါတတန်တန်နဲ့မှစင်းမနေဘူးလားစင်းပါဘူးအဲတတန်တန်နဲ့မဟုတ်ဘူးလားမှန်ပါဘူးတခုတည်းလို့မထင်ရဘူးလားမှန်ပါဘူးအဲ့ဒါဧကတ္တနီခေါ်တယ်အဲ့ဒီနီတိမှဧကတ္တနီပါလားဟုတ်ကဲ့လားအဲ့ဒါမှငါဟုတ်လား तू ဟုတ်လားမှန်ပါဘူးအဲ့လိုအနတ္တကိုဖြစ်သွားမှာပေါ့တရားဆိုတာဘယ်လိုမြင်တဲ့တော့ဘယ်လိုမြင်တဲ့တော့သက္ခုမြင်တယ်လို့ဆိုမှမှန်တယ်ဘလို့မြင်တော့အဲယောက်ျားမြင်လားမိန်းမမြင်လားအဲ့ဒါတွေမရှိဘူးအဲ့ဒါတွေငါမထင်ရဘူးအဲ့ဒါသက္ခုလို့ဆိုတဲ့ခနဲ့ကတခါတည်းဝိပါကပစ္စည်းအနန္တပစ္စည်းကမ္မပစ္စည်းအဲ့ဒါတွေကုန်သိရမယ်ကမ္မပစ္စည်းသင်္ခါရပစ္စည်းဝိညာဏံဆိုရဲဟုတ်တာပဲဝိညာဏသင်္ခါရဆိုကုသိုလ်ကံအကုသိုလ်ကံခေါ်တယ်။ကာယကံစီကံမနောကံအဲမြင်နာရီယဘဒုမြင်တော်ဘဒုကြောင့်မြင်တော်အဲစိတ်ကြောင့်မြင်တယ်လို့ဆိုရင်ရပါတယ်မဟုတ်ဘူးလားအလင်းကြောင့်မြင်တယ်ဆိုရင်ရတယ်ဟုတ်ကဲ့လားဒါဘာကြောင့်လို့အကြောင်းပေါ်လာတော့ငါမင်းမရှိတော့အကြောင်းမပေါ်ရငါဖြစ်သွားတတ်တယ်ဟုတ်ကလားအဲ့ဒါကြောင့်အတ္တတော်တမရုပ္ပတ္တိမျက်စီမှာလည်းအတ္တရှိတယ်ပြီးတော့အဲ့လိုသိသွားတဲ့အခါအနတ္တလို့သိသွားတော့အနတ္တလို့လည်းဖြစ်သွားတယ်အဲ့ဒါဒွါရအနဲ့နဲ့နဲ့မှနာငါငါမဟုတ်ဘူးဟုတ်ကလားငါဟုတ်တယ်ဆိုတော့ဘာတော့ပုထုဇဉ်ငါဟုတ်တယ်ဆိုတော့ဘုရုံငါမဟုတ်ဘူးဆိုတော့ဘုရုံအဲ့လိုဖြစ်သွားတယ်ဒါကြီးတရားဆိုအဲ့လိုအနဲ့နဲ့နဲ့တည်သွားရင်တရားဖြစ်သွားတယ်ပြီးတော့သက္ခုဆိုတာတခုတည်းဟုတ်ကလားဟုတ်ပါဘူးဘဒုနဲ့ဘဒုရှိမှသက္ခုဖြစ်တော်မာဘုတ်ဥပါဒာယုံဆောဆောင်မာဘုတ်ကမထွေသေးသော၄ခုမရှိဘူးလားရှိပါဘူးအဲ့ဒီ၄ခုကိုသက္ခုအကြည်လေးကမမီဘူးလားရှိပါဘူးအဲမာဘုတ်နဲ့ဥပါဒာယုံဖြစ်တော့ဒဂါကြီးတွေဟုတ်သေးလားဟုတ်ပါဘူးအဲ့လိုကိုစစ်စစ်နေရတယ်ဒါမှငါမဟုတ်ဘူးဆိုတာသိတော့အနစ်စာလည်းသိတယ်အဲ့ဒါပြီးတော့မှတော်တော်ဒေါမနတတို့ဒေါမနတတို့ဆိုတာကနှုတ်သလားယင့်သလားမြတ်စွာဘုရားမှာဒေါမနတရှိသလားမရှိပါဘူးအဲပြုံးုံလေးပြုံးတယ်ဒဂမာကြီးတော့ကြတော့ဟာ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 နဲ့မရည်ဘူးလားဟာဘောလုံးဘွဲဆိုရည်လိုက်သမမပြောနဲ့တော့ရည်လုံးတော့သေးတောင်သွားသေးတယ်ရှုပ်နေသေးတတ်တာပဲရည်နဲ့ရော်နဲ့သေးတတ်တာပဲအဲ့ဒါငိုတာရည်တာမဟုတ်ဘူးလားမျက်စိကမြင်ဘာလို့ခြင်တော့ငိုခြင်းနဲ့မျက်စိကမြင်ရောရည်ခြင်းအဲ့ဒီဟာတွေဖြစ်ရင်နုဒလာယင့်သလားဘဒုရည်တယ်ဆိုတော့ဘဒုရည်တယ်ဘဒုသဘောကျတယ်ဖြစ်သွားတော့အဲငိုတော့ဘဒုသဘောမကျတယ်ဖြစ်သွားတော့အဲငါတွေသူတွေဖြစ်သွားတယ်ဟုတ်ကဲ့လားအဲအဲဒါကြောင့်ငါသက္ခုံအတ္တတော်တမရုပ္ပတ္တိသက္ခုံအတ္တတော်တမရုပ္ပတ္တိ
是空无阿扎的修行不住善报。这样的把你加入这个嘛，是空无阿摩菩萨那扎的那那撇瓦的。把那那撇瓦当然阿片把当然中一直在当然口的。北大家的都是个灭西撇瓦的。好个啦都是个也一直在那北大的你能哭死的。阿东我把口中阿边我把口中沙一沙地个也能安照说来上沙一沙地个也能安照阿拉的么家务务阿拉个各个没事所以阿拉阿孙的配偶的阿没事都没事阿不是不啦阿爸说个阿爸中北大也能安沙北大也能安一个安多，哎啦，算得白白。你是文言人，哎，你是我慢起来，不能你的咯。好好好好好，这样子嘛，咋着？有把用，大家用，抽阿用，靠中河北干，你是哪哪两个门呐？超抓啦超抓啦考驾地北岗考驾地北岗干巴国母阿母有干巴国母阿母有超度不见的里超度不见的里亚比达边母不达达就妈不达第二个印的里亚巴文啊第二说嘟嘟呗嘟嘟干没事吧没事的那过没事呢嘟嘟干没科技呢记得着把别抓中哎，门那巴阿门那巴皮的，哎，里门那巴阿门那巴的个，阿内沙丁克章所长，不是沙布班囊，奥拉里冈，哎，谁错的？多门那达多门那达片，哎，就是了，就是呀，不是沙布班那蛮地多的，不是沙布班蛮地多的。不是沙布班个阿娇，不是沙布班那个巴肉。面那里啊，哎，本那本那片多的，哎，那内沙的设备，电沙内沙那个当，那个当的也好的，刚阿表面来着个，石库一片多，八片多，谁家表面来着错哇，没错不啦，谁错的，哎，那个当的也没不啦，灭的啦。没不了亲戚了别人没媳妇啦没亲戚没你了别人媳妇啦哎呦呦电视电个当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 门那巴阿门那巴婆，多门那达呢？多门那达婆，谁错达呢？是哪里婆？我讲那么啦，讲那啦，谁错比抓着嘞？你也没抓住啦？那你屋里差多的错比人把皮抓住？哎，你念哪里呗？谁没错呗？你念你们错人把皮子肉？谁说不嘛你应该说把皮子肉这多大不得啥都没有谁不说完呢都把都谁说这样的我你应该说把皮子肉哎哎的话那帮可的如帮说张为了呢电压电卡拉文言呢内沙丁克当，不内沙不班囊，黑亚的忙，我亚的忙，大大你要肉，哎，内班囊没啥呗，哎啦，看他抽我啥呗，好个啦，看他妈的眼，抽的，哦，牙说是抽的，哎，阿弟们过来过来，看他妈的老话中说，他妈的体。看南蛮地的巴肉
ခံဝိပဿနာတို့ခန္ဓာတို့တိရတမာဒိဋ္ဌိပေါ့ညာနာတမ်းပြုတ်ခန္ဓာမမဟုတ်ပဲငါတို့တော့သိရင်ဘာဖြစ်သွားတော့စိတ်ဆိုးသွားတယ်အကုသိုလ်ဖြစ်ဘူးလားဖြစ်ပါတယ်အဝိဇ္ဇာကတော့ခေါ်ဘိက္ခုယပုပ္ပံကမောအာဟုလနာဓမ္မနာဓမ္မပတ္တိယအဲ့လိုတရားလေးတွေကရှိရှိပေးမှမရှိရင်စိတ်ဆိုးတယ်ဟောနိဗ္ဗာန်ဆိုတာကစိတ်မဆိုးတာကိုခေါ်တာပဲဘာမှဝေးတာမဟုတ်အဲ့ဒါဣန္ဒြိယဘာဝနာခေါ်တယ်စိတ်ဆိုးစိတ်ညစ်အာဒါရနေအောင်အခုနာတော့စိတ်ဆိုးစိတ်ညစ်တယ်ဆိုဘုရုကြောင့်ဖြစ်တာတော့အဲ့ဒါဖြစ်တာလေစိတ်ဆိုးစိတ်မညစ်ဘူးဆိုရင်ဘာရှိသရောအတ္တရှိသလားအဲ့ဒါနိဗ္ဗာန်ရောက်သွားတာပဲအတ္တမရှိရင်စိတ်မဆိုးဘူးဒါကြောင့်စိတ်ဆိုးစိတ်ညစ်ကအိဋ္ဌသင်္ကတံအိဋ္ဌသင်္ကတံဆောဇံအိဋ္ဌသင်္ကတံဩလာရိကံဩလာရိကံဧတံတန်တံဧတံပဏိတံဧတံတန်တံဧတံပဏိတံယတိတံဥပ္ပခာယတိတံဥပ္ပခာအဲဥပ္ပခာပဲကောင်းတယ်ဆိုဥပ္ပခာငြိမ်သက်သွားတယ်အဲ့ဒီဥပ္ပခာကမြစ်စေဝိညာဏဖြစ်သွားတယ်ရိပ်မိလားဥပ္ပခာဘာဝိညာဉ်ဖြစ်သွားတယ်မြစ်စေဝိညာဏမြစ်စေမှာပရိပရာကျသွားတယ်အဲ့ဒါနိဗ္ဗာန်ရောက်တော့တာပဲစိတ်မဆိုးဘူးဆိုတာနဲ့ဘလဝေးစရောမဝေးဘူးလားဝေးသလားမသိရင်အလွန်ဝေးတယ်ရိပ်မိဘလားမိမစိတ်ဆိုးနေတယ်ကံယောက်ျားလည်းပြန်စိတ်မဆိုးဘူးလားမဆိုးမဆိုးရနေတာသူကသူလည်းဆိုးနေတာပဲဘလို့စိတ်ဆိုးရင်တော့မိမစိတ်ဆိုးတယ်မိမရှိနေရဘူးခုနအနတ္တလေကိုမဟုတ်ဘူးဆိုတော့စိတ်ဆိုးစရာမိမရှိသေးလားမရှိတော့စိတ်ဆိုးသေးလားမရှိပါဘူးဘယ်ရောက်သွားတော့အဲအိန္ဒြေယမတ္တအဲ့လိုတည်ရင်အဲ့လိုနိဗ္ဗာန်ရောက်တယ်မိမစိတ်မဆိုးဘူးယောက်ျားလည်းစိတ်မဆိုးဘူးမဟုတ်ဘူးလားအိန္ဒြေဘာဝနာယောက်ျားရှိသလားစက္ခုထဲမှာမရှိပါဘူးအိန္ဒြေ6ပါးဆိုလိုက်စမ်းจะคงได้เลยเอ้อน่ะกูไม่มีรู้ขอดาเว้ยมุล่ะไอ้นี่6ป้าตาไม่ใช่ป่ะไอ้นี่6ป้าตาไม่ใช่ป่ะแม่มาโทราไม่ใช่พี่แม่มาโทราไม่ใช่พี่เออพยายามหาโตแกแม่มาอยู่ได้ล่ะอยู่ป่ะบ่รู้หรอกไอ้นี่6ป้าไม่ตีด่าโอဒဂမာကြီးတော်တော့အိန္ဒြေ6ပါးလို့တည်လားဘာလို့တည်သရုံးအဲ့လိုတည်လို့ယူကြတာပဲမဟုတ်လားအဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါဖြစ်သွားတယ်အဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါလဲတယ်အဲ့တော့မလဲတော့ဘူးဆိုတော့နေတရဏတန်တရားဖြစ်သွားတယ်တန်တရားကမဖြစ်တော့ဘူးအဇာတဖြစ်သွားတယ်အဋ္ဌိဘိက္ခဝေအဇာတံအဘူတံအဂတံအတင်ကတံမဖြစ်တာရှိတယ်တဲ့အာဇာတလို့အဘုဒ္ဓလို့ဟုတ်လားအာဇာတဆိုတာပရိစ္ဆေသမုပ္ပါနာမဖြစ်တာဟိုအာဇာတခေါ်တာပေါ့ပရိစ္ဆေသမုပ္ပါနာကဖြစ်တာဖြစ်တယ်ဆိုရင်အဲ့ဒီပရိစ္ဆေသမုပ္ပါနာမဖြစ်တာရှိရဲ့အခုရှိနေသလားငါမရှိရင်မရှိမှလည်းသိရတယ်အဲ့ဒါအာဇာတအဘုဒ္ဓမဖြစ်တာရှိရဲ့အဲ့လိုလေအဲ့ဒီဒေါရမဖြစ်တာလေးကိုတော့ကြည်ဥပ္ပန္နဩမနာပအမန္တမနာပဟုတ်ကလားအဲ့ဒါခုရှိသလားဘယ်ရောက်နေတော့နေရာမရှိဘူးလေအချိန်မရှိဘူးအက္ကရဖြစ်နေအက္ကဏိကဖြစ်နေသူဖြစ်ရင်ဘာနဲ့ဖြစ်တော့အချိန်နဲ့ဖြစ်တယ်မူလား
ကအချိန်မရှိဘဲနေတော့အဂါလီကောဖြစ်သွားတယ်။အဟိပတိကအာဟာဂါလီကဆိုအဲ့လိုရှုလိုက်တာရှုလိုက်တာနဲ့ကိုမရှိမဖြစ်ပဲရှိသွားတယ်။ညာညာနဲ့နားထောင်မြင်တယ်လို့ဆိုရင်လဲဟောပစ္စည်းပစ္စုပန်တွေကိုတွားတော့အောင်မေ့အာရမဏပစ္စည်းနဲ့လည်းမမြင်ဘူးလားမြင်ပါအကျိုးမဟုတ်ဘူးလားပစ္စည်းပစ္စုပန်ပါရတယ်ဒါဝိပဿနာတရားရှုတယ်ဆိုတာအခုဘာဖြစ်နေသလဲပစ္စည်းပစ္စုပန်ဖြစ်နေမကြောက်ဘူးလားကြောက်တာပါတော့ပစ္စည်းဥပန်အဲပစ္စည်းပစ္စုပန်တန်တန်သောဆောင်ပစ္စည်းပစ္စုပန်တန်တန်အဲတန်တန်လက်ဖြစ်ရတယ်ပထမလက်ဖြစ်ရတယ်ဘာတယ်တော့အဲအဲ့လိုတည်သွားတော့ဖြစ်ပြဆိုတော့ဒီခါလေးသွားတာပဲတန်းမသွားဘူးလားပထမမှန်ရင်အဲ့လိုသွားတာပေါ့ပထမကြည့်တယ်ဖြစ်ပြကြည့်မကြည့်ရဘူးအဲ့ဒီတန်တန်ကိုလည်းသိရမယ်ပစ္စည်းပစ္စုပန်လည်းသိရမယ်ဒါမှဖြစ်ပြကိုသိတယ်အခုကြားတာဘာတော့ပစ္စည်းပစ္စုပန်ကြားတာဘူးတော့ကဲလူတွေကြားတာဟုတ်ကလားပညာအနေအချင်းဟုတ်တယ်ဆိုတော့ဟုတ်ကလားအဲ့ဒီပညာနဲ့လိုက်လို့ရှိရင်ပညာတိပဋ္ဌခေါ်တယ်ဘာခေါ်ပညာပဋ္ဌမိစ္ဆာပဋ္ဌအဲပညာနဲ့လိုက်လို့ရှိရင်ပရိစ္ဆာသမုပ္ပါလှဲ့မှာပဲမဟုတ်လားအဲပညာတိပဋ္ဌမိစ္ဆာပဋ္ဌမိစ္ဆာပဋ္ဌဟောကတမာပဋ္ဌတမာဒိဋ္ဌိကအဲ့လိုသွားတယ်တမာနဲ့သွားတော့ရောက်သွားတာပေါ့တမာဒိဋ္ဌိမဟုတ်လားတမာဒိဋ္ဌိနဲ့မသွားဘူးမိစ္ဆာဒိဋ္ဌိနဲ့သွားရင်ပရိစ္ဆေသမုပ္ပါမလဲဘူးလားလဲသလားအဝိဇ္ဇာကဘာဝတ်တုံးသင်္ခါရကဘာဝတ်တုံးအခုထိုင်နေတာဘာတွေတုံးဘာဘူးလို့ထိုင်နေသတုံးကိလေသာတွေရှိနေတာမဟုတ်လားတော့မမြင်ဘူးလားမြင်တာတည်းကဘာဝတ်တော့ကဲဝတ်တုံးမသာထိုင်နေပါဝတ်တုံးမသာထိုင်နေပါပြီးတော့သူဟာလူမဟုတ်ပြီအဲဝတ်တုံးမကြီးထိုင်နေတယ်လို့ဆိုတာသိမှာဒါမှအနိစ္စဒုက္ခမှလည်းသိတယ်အတိတွေကိုပြောင်းသွားရမယ်မပြောင်းဘူးလားပြောင်းသလားချင်းချင်း of heart ဆိုတဲ့နှလုံးစိတ်နှလုံးကိုပြောင်းလဲသွားမှာငါမဟုတ်ဘူး။ယောက်ျားမိန်းမမဟုတ်ဘူးဆိုတော့ဒီကနေ့တန့်သွားတော့ဘယ်လိုຢာကလာအောင်မလို့။မျက်စိကယောက်ျားမိန်းမလား။မဟုတ်ပါဘူး။ဘာတော့စက်ခုံတည်းဘာတော့စက်ခုံတည်း။အဲစက်ခုံတည်းတော်တိန်တည်းမဟုတ်ဘူးလား။ကာနိန်တည်းစောစံ။ဇီဝိန်တည်းကာယိန်တည်းမနိုင်တည်းဒုက္ခိန်တည်းဒုက္ခိန်တည်းသောမနာတိန်တည်းသောမနာတိန်တည်းဥပခိန်တည်းအဲ့ဒါ၅ခုမဟုတ်ဘူးလားဇီဝိတိန်တည်းအိဋ္ဌိန်တည်းပုရိတိန်တည်းမင်းတို့ရောက်ကြတယ်ရတယ်ဘာနေတော့အိမ်တယ်တဲ့အိဋ္ဌိန်တည်းဘာနေတော့အဲ့ဒီအိတ်ထိန်ကြီးတရေပါတို့တက္ကမကြီးတို့အဲ့လိုမိမလို့ပုံကြီးအဲ့လိုဖြစ်နေ။ယောက်ျားတွေလည်းအဲ့လိုဖြစ်တာပုတိတိန်တရေပါတော့အောင်မကွာကိုဖြစ်ရှင်လို့ဖြစ်သလားဘုရုကြောင့်ဖြစ်တော့ကန့်ကြောင်ဖြစ်တယ်။ကဲအဲ့ဒါနဲ့မဲ့မနေဘူးလားမဲ့နေတော့မောဟဖြစ်တာပေါ့မမဲ့မှဉာဏ်ဖြစ်တော့မပေါ့ကွာကိုဂူဆိုင်အခုမိမယောက်ျားရဲ့လိုစိတ်ကူးသေးလားမကူးတော့ငြိမ့်မနေဘူးလားစိတ်ဆိုစိတ်ရောက်တယ်ဆိုတော့မောဟကြောင့်အဝိဇ္ဇာဖြစ်เสียပါတော့အဲ့ဒါကြောင့်အဝိဇ္ဇာတဏဥပါဒံကြောင့်ဖြစ်တာအဝိဇ္ဇာတဏဥပါဒံမှာရှင်အဲ့ဒီစိတ်မဖြစ်ဘူးဘယ်တော့ငြိမ့်တော့သူတကားတွေဘယ်ဝါးညာနေတော့စိတ်မဖြစ်ဘူးလားဖြစ်သလားဖြစ်ရင်ဘာကြောင့်ဖြစ်တော့အဝိဇ္ဇာတဏှာဥပါဒံကံမဟုတ်လားအဲ့ဒါမဖြစ်ဘူးဆိုဖြစ်သေးလား
阿姑骗你的啦，没骗咋把口肉，阿查达，阿查达阿布达，不然咋都不把那么骗破，解密啦，没骗咋了，没骗忙地嘛，一旦你要让你搞被搞的，一旦你要让的啥路子呀？那这是干哪？别伢这是干哪搞的？给啥的搞的？不然你呀，是吧？搬家都搞的啥？搬家的呀的，别伢不然你呀，错上。不然你是吧？搬家的呀，不然你呀是吧？肉。啊，我第二哪的是吧？哎，都第二路路的。我搬家不说，本来这单这单包没买衣，没买衣单嘛。有家衣，有家衣单呢，就差了个，也个多大个嘛，骗不啦？谁个把骗的？没买谁没骗的，有家谁骗的？我搬家了，第六百骗到，第六百也个多大骗的啦？你嘞嘛骗不啦？骗嘛啦？我搬家呗得骗多呀，骗多白要过啊？你啥工都可讲，那样你啥工都可讲。那样搬家呢，妹妹妈妈的呢？没那是这位呢，那里下的没有了，筹码啥的没了，没你了，他也到不了的，没你了呗，谁来到人呢？哎，没了呗，过年年来爱了，一单单单，一单不一单，说呢，还是说不着，一地上五百卡，还是说上。好好好啊！这地多呗。啊，那啥等个当，那啥都不办呐。那啥等个当，那啥都不办呐。奥拉里干。奥拉里干。哦，就多少的老板的皮子嘞？伢个的板的皮子，哎啦，奥拉里干出来。哎，这那啥等个当，没撇铺。一单单单，一单不单，一单五百卡被撇掉了，是不是？哎啦。没事，我一样能批多的 ，OK 啦。那帮搞啥的？哎，你那个啊，这么包多，五百块一啊 ，OK 啦。等卡五百卡不行，把批多少？固定不那帮，等卡五百卡批多少？把肉。嗯，哎，那伢那当不要，讲了讲完了没的，说了说完了没的，喝了五百卡没铺，哎，就说了五百卡。他那抽啥没？哎，谁在那批抓没？本来你们喽，对了没？啊，再跟啥的，五跟啥的批高米，外边都弄不着。哎，都抽啊没？啊，你咋等个当？不是咋不办呢？他们的人啊，在里面跟啥一包呢？说，没收银了，收银的啦，收银也八片肉，阿多哇，收银八片肉，没收银八片肉，那一盘，二零年的那里没事，他那个二六片来卡嘛，也记录，二那里电被查查，收查红路，路里没收查铺，没收查到二里站哪里啊？西瓜的，都坑的嘞。都跟这个八个努力啊，八努力啊，跟侬都跟这个八努力啊，跟侬都夸我，都夸个为人呐，八努力啊，跟侬多大努力啊，跟他不离个努力啊，跟他八跟侬都夸我八跟侬八给力的跟侬给。哪个来赢了哪样的啊？再跟啥意？都快来批多么说，再打咱们再打不啦？跟啥个的啥子啥批批来的？啥道理啊？王皮布，哎呀，古赛，没没有有么的呢？都快为哪我把跟喽？多少谁说啥的？么说完的人把批多么喽？那帮要多嘛？
အဲ့လိုတိအောင်ပြောထားတာအခုတော့ကင်ဆာကမဖြစ်သေးလို့ဒုက္ခလည်းမဖြစ်သေးဘူးဆိုပါတော့အရေးတဲ့ဆုံးကိုယ်နဲ့ကြုံပဲအရှိတဲ့တင်ကမဖြစ်ဘူးလို့ဆိုနိုင်သလားကင်ဆာရောမဖြစ်ဘူးလို့ဆိုနိုင်သလားအဲ့ဒုက္ခဝေဒနာဖြစ်ရင်ဘာဖြစ်တော့ဒေါသဖြစ်တယ်ဒေါသမဖြစ်တော့ဒေါမနတာတွေမဖြစ်ဘူးလားအဲ့ဒီဒေါသကမဖြစ်အောင်လို့ဒုက္ခဝေနာဖြစ်ရင်ဘာຢາກဘာကိန်းတော့ဘာကိလေသာအယာကာမယာအနုတေအကိန်းနေလောဘမဟုတ်ဘူးလားຢາກနုတ္တိယကိန်းနေအဲ့လိုမသိဘူးဆိုရင်ဥပ္ပခာဝေနာဘာကိန်းနေတော့အဝိဇ္ဇာနုတ္တိယကိန်းနေအဲ့ဒါကိန်းတာတည်းသိထားမှာအဲ့ဒါအဖို့အခိုက်တာဖြစ်တော့ဒုက္ခဖြစ်နေရင်ဒုက္ခဖြစ်ရင်ဒုက္ခဖြစ်တော့ကိုအဲ့ဒါခိုက်တာကာလချမ်းသာတယ်ဒုက္ခဖြစ်တော့မာတော့ဒုက္ခဖြစ်လို့ရှိရင်ဒုက္ခဖြစ်ဖို့ရှိနေတယ်ဒုက္ခဖြစ်ရင်ဘာဖြစ်ဖို့ဒုက္ခပြည့်သွားရင်ဒုက္ခမဖြစ်ဘူးလားဖြစ်ပါတယ်အဲဒုက္ခဖြစ်ရင်ဒုက္ခဖြစ်ဖို့လို့အဲ့လိုမရှိပါဘူးဒုက္ခဖြစ်နေတဲ့အခါဒုက္ခဖြစ်ဖို့ဒုက္ခဖြစ်ရင်ဘာဖြစ်တော့ရောဒုက္ခကြီးဖြစ်နေမှာလားအဲဒုက္ခဖြစ်ဖို့အဲ့ဒါအဖို့အားဖြင့်အဖို့အားဖြင့်ဟိုကကိန်းတာကိန်းနေဟုတ်ကဲ့လားဥပ္ပခာဖြစ်ရင်မောဟဖြစ်ဖို့ရှိနေတယ်အဝိဇ္ဇာဖြစ်ဖို့ဆိုရင်အဝိဇ္ဇာဖြစ်ရင်ဝိဇ္ဇာဖြစ်ဖို့အဝိဇ္ဇာဖြစ်ရင်ဝိဇ္ဇာဖြစ်လို့ရှိရလို့ရှိရင်ဝိမုတ်တိဖြစ်ဖို့ဝိဇ္ဇာဖြစ်လို့ရှိရင်ဝိမုတ်တိဖြစ်လို့ရှိရင်နိဗ္ဗာန်ဖြစ်ဖို့အဲအဲ့ဒီကိုရောက်တယ်နိဗ္ဗာန်ရောက်တယ်ဥပ္ပခာကအဲ့ဒါကိလေသာတွေမငြိမ်းဘူးလားငြိမ်းသလားအဲ့ဒီဒေါမနတာဒေါမနတာဆိုတဲ့ဒုက္ခတွေဒုက္ခတွေဟာဘာတွေတော့အနိစ္စသင်္ခတာနေဘာတွေတော့ပဋိစ္စသမုပ္ပါဒနာတွေဘာတွေတော့ပြီးတော့ခရဓမ္မဝရဓမ္မအဲ့ဒါပဋိစ္စသမုပ္ပါဒဟိုခရဓမ္မမပါတဲ့အနိစ္စရယ်နဲ့ဒီကအနိစ္စဓမ္မနဲ့မတူဘူးအနိစ္စဓမ္မကပဋိစ္စသမုပ္ပါဒဟိုမဟာဗုဒ္ဓေကတော့အနိစ္စရိပ်မိလားတဘာဝတက်တက်ကအနိစ္စရိပ်မိလားဒုက္ခအနတ္တအခုကတဘာဝတက်တက်မဟုတ်ပရိစ္ဆာသမုပ္ပါလဲတဲ့တက်တက်တယ်တဘာဝတက်တက်ရောက်သွားလို့ရှိရင်မငြိမ်းဘူးလားငြိမ်းသလားအခုတဘာဝတက်တက်ကိုရောက်အောင်ပြောနေတာဘာရောက်အောင်ဘာကဖြစ်လာတော့တဘာဝတက်တက်ကဖြစ်လာဘာကဖြစ်လာတော့ชาติธุรโภคอยังกายอเด้กาเรเมษาอีโกยี่อ่ะฎัช6บาเด้บ่ล่ะฎัช6บานี่สิเนี่ยตัตวะนี่เบก็ซะล่ะแกเป็นเหล่จี้นี่เยยี้นี่ไม่ใช่ปุล่ะเป็นเหล่นี่เยยี้สิเห็นตัตวะนี่สิล่ะเด้บ่หมอปุล่ะအဲ့လိုဟာနေပဲတချို့ဒုက္ခကြောင့်ကောင်းလေးတွေမရှိဘူးလားဟာတီလေးတွေဖြစ်လိုက်ပါလေးတွေဖြစ်လိုက်ဥတုတွေကမပိတွေပါတယ်ရေတွေရေအိုးတွေရေအိုးကြီးတွေမှာအုပ်ထားရေရေသွားနာနာကလည်းရွှေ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 နဲ့အောက်မှာရေကမရှိတယ်ရေတော့မရှိဘူးဘုနဲ့ဒေးရဲတို့ဘုံလေးတို့ဟိုကမြေကရေကမကောင်းဘူးရေနောက်တယ်ရည်ရောင်းနဲ့လောက်ပြီးတော့အဝတ်နဲ့ထားပြီးတော့အဲ့ဒါရေကြအဲ့ဒါတွေတောက်ရတယ်ရေကန်ကုန်သွားလို့ရှိရင်ရေကန်ကလည်းຫນွေကြတော့ကုန်တာမိုးတာရှိတာမလားຫນွေတာကြီးပန်းပွင့်နေပါလေပန်းမဖြစ်ဘူးလားပိုးကောင်နေ
အနိစ္စကောင်ဒုက္ခကောင်သောစံအနိစ္စကောင်ဒုက္ခကောင်အဲ့လိုဟာတွေဖြစ်လာတယ်တတ္တဝါတွေမနာတက္ကမကြီးဝင်နေမဝင်ဘူးလားတက္ကမကြီးဝင်ကအညစ်တွေမရှိဘူးလားအဲ့ဒါတွေရှိလို့ဖြစ်တယ်ပေါ့အညစ်ပင်ကြောက်ခဲပေါ်လှုပ်လို့ပြစ်ကြလားကြောက်ခဲပေါ်လှုပ်လို့ကလေးဖြစ်ပလားဖြစ်ပါမဖြစ်ပါဘူးအဲ့လိုပဲအနိစ္စကောင်ဒုက္ခကောင်ဉာဏ်စရာတွေကလာတဲ့အကောင်ကိုယ့်ကိုယ်အကောင်မှမြင်ဘာကလာတော့ဉာဏ်စရာဆိုပါတယ်တော့အညစ်အညစ်တွေပဲနင်းတို့အညစ်အနိစ္စဒုက္ခတွေနင်းတို့အညစ်တွေကိုယ့်အညစ်တောင်ကိုယ်ဘာမှရည်ရည်နဲ့ရှိပြအနိစ္စကောင်ဒုက္ခကောင်အညစ်တွေသဘောကျတယ်အနိစ္စသင်္ကတံအနိစ္စသင်္ကတံပရိစ္ဆာသမုပ္ပါဏံပရိစ္ဆာသမုပ္ပါဏံဩလာရိကံဩလာရိကံအဲ့ဒါပြောတာဩလာရိကံဆိုဒီလိုရှင်ရာကောင်းတယ်ကြမ်းတမ်းတယ်တဲ့ဟုတ်ကလားအဲ့လိုပါအေတံတန်တံအေတံပဏိတံအေတံတန်တံယတိတံဥပ္ပခာယတိတံဥပ္ပခာအဲ့ဒါကသင်္ခါရုပ္ပခာအညာနုပ္ပခာမဟုတ်ဘူးသိရလားအညာနုပ္ပခာဆိုတာမောဟမတိပဲနဲ့ဥပ္ပခာဖြစ်နေရိပ်မိသလားအညာနုပ္ပခာသောစံအညာနုပ္ပခာမတိပဲနဲ့ဥပ္ပခာလုံးမလားတိဥပ္ပခာလုံးမလားတိတော့မယ်ဒါနဲ့ခေါ်လိုက်လို့ခါတယ်ကတ်တိုက်လို့လို့ဟိုဘုန်းကြီးကြီးတခါတယ်ရှေ့ကသူစည်းတဲ့ဘက်ကတက်လိုက်တခါတယ်ငါးပိုင်းကျိုးသွားတာအနိစ္စဒုက္ခတိတော့မှာဘယ်နဲ့လုံးမလို့ဘဒုကဲမလို့သောနေသသင်္ကတံနေသသင်္ကတံအဲအဲ့လိုသွားရတယ်အဲ့ဒါအဝိဇ္ဇာမရှိတဲ့ဥပ္ပခာဟောအနေသသင်္ကတံမှန်သိနေသိသွားပါလေတင်္ကတဆိုတာဇာတပဲတင်္ကတဆိုတာဘာတော့ဇာတပါဇာတတော့ဘူတတော့ပဲတကယ်လို့အဇာတအဘူတတာမရှိရညာအားနဲ့ဇာတရဲ့နိတ္တရဏဆိုတာမရှိဘူးတဲ့ဖြစ်ချင်းရဲ့ထွက်မြောက်ဖို့ရာဘာပဲရှိတော့တုံးပြောစမ်းမှာအကြံနဲ့ဖြစ်ချင်းရဲ့ထွက်မြောက်ခြင်းဟာဘာတော့အဲမဖြစ်တဲ့ဟာပဲအာဇာတတတရားအခုဒေါမနတာတွေလောဘတွေဖြစ်နေသလားဖြစ်ပါဖြစ်အောင်ဆိုရင်ဘယ်သူလုပ်တော့အဝိဇ္ဇာကဘာတော့အဲကိလေသာဘုမရှိတာရောက်သွားတယ်ရောက်တယ်လို့သိရလားအဲ့လိုဖြစ်သွားတာပေါ့လောဘတဲ့ဒေါသတဲ့ဆိုတာဘယ်သူလောက်တော့သောမနတာဒေါမနတာတဲ့ဘယ်သူလောက်တော့အာပြောပါဘယ်သူလောက်တော့ဆိုကိလေသာကလုတ်တယ်ဘယ်သူလုတ်တော့ကိလေသာလုတ်ချင်တာဘယ်သူတော့ကိလေသာလုတ်တာကဘယ်သူတော့ဖြစ်တာကဘာတော့ကိလေသာဒါဖြစ်နေတာကဘာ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 အဝါရှက်ဆရာတို့တော့လုတ်ချင်တာဘယ်သူတော့ကိလေသာမလုတ်ချင်ရင်ဘာတော့ကိလေသာမရှိဘူးအဲအဲ့ဒီပေါ့အဲ့ဒီရောက်အောင်သွားပါပေါ့မဟုတ်ဘူးလားဇာတတနေတရဏနာပညာရဲ့ဒီဖြစ်တာရဲ့ထွက်မြောက်ရာမရှိဘူးတဲ့ခုမလုတ်ဖက်နေတော့မထွက်မြောက်ဘူးလားထွက်မြောက်သလားဘာကထွက်မြောက်လို့ပြောစမ်းအဝိဇ္ဇာကမဟုတ်လားကိလေသာဝယ်မဟုတ်ဘူးလားဒီလိုကြံနေညာနေကထုံးမှာပေါ့မထုတ်ဖက်နဲ့ဘယ်လို့အရေးကြီးတဲ့ကပင်စားတွေခေါင်းတွေတချို့ပြက်ကုန်တယ်
ဘယ်နေရာအညစ်တွေကမရှိဘူးလားနေရာတိုင်းဖြစ်နိုင်တယ်ခေါင်းတို့နားတို့လက်ဖင်းတို့နာပါစားတို့အဆုံးရှောက်ဖြစ်အိဋ္ဌာကောင်ဒုက္ခကောင်နေကိုကိုကိုမဖြစ်တော့ကိုစူးစမ်းပေးရတယ်အနာတွေပေါက်နေတယ်ဘာလို့ချင်းတုံးအမ်ပျောက်ချင်းတော့မပျောက်ဘူးတဲ့ဘယ်နှလုံးမလုံးမရဘူးတချမ်းကြီးလှိပလိုက်ရတာဒီခါတဲ့တန်းနဲ့ကနေတဲ့6ကွာခါတဲ့ခါတဲ့အဝကွန်ကြီးလိုပဲ6ချက်ကြီးစမ်းကြီး6ချက်ကျန်းတန်းကြီးမင်းနဲ့ကင်ထားမဟုတ်ဘူးလားအမှုတွေမင်းနဲ့ကင်တော့6ခုနာပေါ့သဘင်တွေလည်းမပေါ့ဘူးအနိစ္စဒုက္ခအနတ္တနဲ့စောစမ်းအနိစ္စဒုက္ခအနတ္တနဲ့လက္ခဏာ3ပလဲကုန်းကိုလက္ခဏာ3ပလဲကုန်းသောတုံပန်ရှင်မေတ္တာဝင်ရွယ်သောတုံပန်ရှင်မေတ္တာဝင်ရွယ်တွင်တွင်နဲ့ညာအာထုတ်ကြတော်မေတ္တာအာထုတ်ကြတော်ရောက်ရအမှန်ပြိနိဗ္ဗာန်သည်ရောက်ရအမှန်ပြိနိဗ္ဗာန်သည်ဧကံလက္ခမလွယ်သည်ဧကံလက္ခမလွယ်သည်ဧကံလက္ခမလွယ်အယွေဧကံလက္ခမလွယ်အယွေသွေးမပုံသည်ပုဂ္ဂိုလ်ဖွေသောသွေးမပုံသည်ပုဂ္ဂိုလ်ဖွေသောအနေချင်းရဲ့မိဝင်တဲ့၌အနေချင်းရဲ့မိဝင်တဲ့၌ကုတ်ကုတ်ကလေးအယုတ်ကလေးလိုကိုယ်ကိုယ်ကိုယ်ကိုမျက်နှာအုပ်၍ကိုယ်ကိုယ်ကိုယ်ကိုမျက်နှာအုပ်၍အဆုတ်ပေါ်ထိုင်တမိုင်မိုင်နဲ့အဆုတ်ပေါ်ထိုင်တမိုင်မိုင်နဲ့ရေလည်းမတော်ရထမင်းလည်းမစားရရေလည်းမတော်ရထမင်းလည်းမစားရကိုလာဆဲလာခေါင်းကဆောက်ထိုးကိုလာဆဲလာခေါင်းကဆောက်ထိုးခြေကမိုးမျောတော်အော်နဲ့ခြေကမိုးမျောတော်အော်နဲ့အစော်ရင်နံအန်ကျင်စရာအစော်ရင်နံအန်ကျင်စရာကောင်းလာပါလေသူငါမကြောက်ကောင်းလာပါလေသူငါမကြောက်ထောက်လျှောက်ပြေးသွားဓမ္မမာသည်သောတိပါဒမမာတိအတွားမရက်သေးပါတကားအတွားမရက်ဒလဇတ်နဲ့အတွားမရက်ဒလဇတ်နဲ့မပြတ်ပြေးသွားရှိလေညာလီမပြတ်ပြေးသွားရှိလေညာလီသူကမကောင်းငါမကောင်းနဲ့သူကမကောင်းငါမကောင်းနဲ့ငင်းညောင်းကိုရှာနိဗ္ဗာန်သာငင်းညောင်းကိုရှာနိဗ္ဗာန်သာတွေ့ရမြဲသတည်းတွေ့ရမြဲသတည်းအဲ့ဒီဟိုဥပ္ပခာကနေပြီးတော့တင်္ခါရသွားမဆက်နဲ့တဲ့ဟုတ်ကလားတင်္ခါရဆိုတော့ဘာတော့ကာအဲ့ဒါငြိမ့်သွားတာပေါ့ဟုတ်ကလားဥပ္ပခာကဆိုတော့တင်္ခါရသွားဆက်တာအညာနဲ့အညာနုပ္ပခာကတင်္ခါရဖြစ်တယ်အဝိဇ္ဇာဖြစ်တယ်အညာနုပ္ပခာဒါကညာနုပ္ပခာဟုတ်ကလားညာနုပ္ပခာဆိုတင်္ခါရုပ္ပခာအနိစ္စသင်္ခတံလည်းမရွတ်ဘူးလားရွတ်သလားမတည်ဘူးလားတည်တော့တပည့်ဟာလည်းဥပ္ပခာမထားဘူးလားယောက်ျားတွေကလေးတွေကိုဥပ္ပခာမထားဘူးလားထားမှာလားထားသွားတယ်ယောက်ျားတွေကလေးတွေရှိသေးလားပတ်စံနေအဲ့ဒါတွေဘာတွေတော့သင်္ခါရတွေအဲ့ဒါတွေဘာတွေတော့အဲ့ဒါတွေဥပ္ပခာမပြူလားပြူလားအဲ့ဒါတွေဥပ္ပခာပြူသွားတယ်ညာညာပဋ္ဌာန်းနေဘယ်လောက်ရှိသေးတယ်ဆိုဥပ္ပခာပြုနိုင်သလားအဲ့ဒါအာညာနုပ္ပခာခေါ်တယ်ပဋ္ဌာန်းကြီးမိမယားတွေရောသားတွေရောရှိနေတယ်လေအခုရှိသေးလားမရှိရမှသင်္ခါရုပ္ပခာပြီးတော့ဘာတော့ကိုတ္တတပုမက်ဖို့နိဗ္ဗာန်အဲ့ဒီမက်ဖို့ဆိုတာကလောကုတ္တဇာ၈ပါးဖြစ်သွားတယ်လောကုတ္တ၈ပါးကလည်းမြစ်စေဝိညာဏနာမယ်ဘာဝိညာဏအောင်ခုနတော့ဟာလို့ပဲမြစ်စေဝိညာဏနာမယ်ตัวบารมซอတခါတဲ့မက်ဆေ၄ပါးမဟုတ်လားလောကုတ္တာဖြစ်သွားပြီလောကုတ္တာဆိုခေါ်ကိုယ်ယောက်ျားတွေမိန်းမတွေမဟုတ်တော့ဘူးဟုတ်ကလားတင်္ခါရုပ္ပခါဖြစ်သွားပြီတင်္ခါရုပ္ပခါပြုတာလောကုတ္တာဖြစ်သွားပြီလောကီမဟုတ်တော့ဘူးလေလောကီကထွက်မြောက်ပြီလောကုတ္တာဖြစ်လာတော့အထနိဗ္ဗာန်ဃောစရိဆိုလိုက်စမ်းအထနိဗ္ဗာန်ဃောစရိအဲရှင်းပါလောကုတ္တာစိတ်ဘယ်နှပါတော့7ပါးဖြစ်သွားပြီ။ဘာကိုအာယုံပြုသရုံ။အဲအဲ့ဒါမှနိဗ္ဗာန်ကဘယ်လိုနေသရုံ။ငြိမ်သက်တယ်။နိဗ္ဗာန်ကဘာတော့။တန်တိလက္ခဏာ။ဟောရေကငြိမ်ရဲ့လား။အဲငြိမ်သက်တာကဘာတော့။အဲအဲ့ဒီဟာကိုဘာအာယုံပြုသွားတယ်။အထနိဗ္ဗာန်ဃောစရိ။စောစံ။အထနိဗ္ဗာန်ဃောစရိ။
ဝိဒာနုတ္တရမူတံမိဝိဒာနုတ္တရမူတံမိအကမကဖလုစီတေအကမကဖလုစီတေအမတင်းကြုံမှာပါတယ်နိဗ္ဗာန်ဆိုငြိမ်သက်တဲ့ဟာဥပေက္ခာဆိုလည်းဘယ်လိုဟာတော့အဲ့ဒီဟာမျိုးအဲ့ဒီဥပေက္ခာမျိုးဟိုယောက်ျားတိုင်းမိန်းမတွေကိုဥပေက္ခာပြုလိုက်တာကအာညာနုပေက္ခာကြီးဟုတ်ကလားအဲ့လိုညာနဲ့ဂရုစိုက်ခုကနဲ့ဂရုစိုက်သားတဲ့သမီးတွေဘာတွေလောက်အောင်မှာတော့အဲဥပ္ပခာပြုရမှာမရှိလို့ပြုရသလားရှိလို့ပြုရသလားရှိလို့ပြုရညာနဲ့ဆိုတော့မရှိဘဲဥပ္ပခာပြုသွားတယ်အဲ့ဒီမှာဒါကလောကုတ္တရာတင်္ခါရုပ္ပခာဆိုဥပ္ပခာဖြစ်သွားတယ်အဲ့ဒီဥပ္ပခာကအဲ့ဒီတင်္ခါရုပ္ပခာပြောတာဒါမှခုတ္တရူဆိုတာကပုထုဇဉ်အနွယ်ဖြတ်မယ်ဆိုတော့အိမ်မှာတားတဲ့သမီးတွေပတ်ဆံတွေကဘာတွေတော့ဆိုတော့ပုထုရှင်အနွယ်တွေတားတဲ့သမီးတွေကဘာအနွယ်တော့ပုထုရှင်အနွယ်ပါဗျာတကယ်ရုပ်တော်နာတော့ဘာလို့ဆိုတားတဲ့သမီးတွေကရှိသေးလားမရှိပါဘူးအဲ့ဒါမှတင်္ခါရုပ္ပခါဖြစ်သွားတယ်အဲ့ဒါမှဥပ္ပခါဖြစ်သွားတယ်အညာဟောဒိဋ္ဌိဝိသိကိစ္စလေးကျင်းနေရင်တော့တောတ္တပတ္တိပေါ့အိတ်တာမရှိရလေမုလမစ္စရိယလေဒါလူတွေဘာတွေကိုရှိနေတာကိုသူကတကယ်သာမဲ့ကြတာတွေနဲ့သွားပြီအနာပကမမဲ့ကြတော့ကာမရာဂမဖြစ်တဲ့ငြိမ်းချမ်းခြင်းပေါ့ငြိမ်းတဲ့တာပဲနဲ့မတူဘူးအဆင့်နဲ့ဟုတ်ကလားဟိုကဒိဋ္ဌိဝိသိကိစ္စတည်တဲ့အငြိမ့်တဲ့မျိုးဟိုကကာမရာဂငြိမ့်တဲ့အငြိမ့်တဲ့မျိုးဒေါသငြိမ့်တဲ့အငြိမ့်တဲ့မျိုးငြိမ့်ပြီလားအနာဂမမကဒေါသငြိမ့်တဲ့အငြိမ့်တဲ့မျိုးဟဲ့ကောင်မပါချရရလို့ဘယ်နဲ့နေမလို့မခံပြန်ဘူးဒေါတာမထွက်ဘူးဆိုလို့ရှိရင်အဲ့လိုဖြစ်သွားတာပေါ့ဟုတ်ကလားတကယ်တော့တကယ်ကောင်းမရှိသလားရှိပါဗျာညာနဲ့ညာနဲ့ညာနုပ္ပခါခေါ်တယ်ဘာခေါ်တော့ညာနုပ္ပခါအဲ့ဒီညာနုပ္ပခါရောအဝတိတ်တိကျွမ်းကြံတော့လေတန်းနဲ့အဲ့လိုလာတယ်ဟုတ်ကလားအဲ့ဒါဟိုရောက်သွားတာပဲအသက်ဘိုးရောက်သွားတာပဲအဲ့လိုပြောင်းသူဆိုင်မင်းတို့ရောက်ကြတယ်လုံမထားနဲ့လို့ပြောတာအဲ့ဒါပြောတာပေါ့ပတ်စံနေရွှေတွေငွေတွေကဘာခေါ်တော့ဇာတိဓမ္မခေါ်တယ်ဘာခေါ်တော့ဇာတိဓမ္မတငယ်ချင်းတွေမိဆွေတွေကဘာခေါ်တော့ဇာတိဓမ္မမင်းတို့ရောက်ကြတွေကဘာတွေတော့ဇာတိဓမ္မတွေဇာတိဓမ္မဇရာဓမ္မအခုအောက်မေ့လိုက်စမ်းမဖြစ်ဘူးလားအဲ့ဖြစ်တာလေအိုးမတော်ဘူးလားအဲ့ဇရာဓမ္မဇာတိဓမ္မအဲယောက်ျားလေယောက်ျားဆိုတာဘာခေါ်တော့ကိုယောက်ျားကိုအဲ့လိုမှတ်ထားကိုမိန်းမကိုလည်းအဲ့လိုမှတ်ထားကဲဒီကနေ့အဲ့ဒါမှတ်ရပြီဘာဖြစ်သတော့ဇာတိဓမ္မဖြစ်တာကိုဇာတိဓမ္မခေါ်နိဗ္ဗာန်ကအဇာတိဓမ္မဒီညာညာနဲ့ညာနဲ့တွားတယ်ညာနဲ့ရောက်တာမိန်းမမှရရင်ကဲဇာတိမိမမရှိဘူးညာနဲ့မှာအဲ့ဒါလေးပဲကွာတယ်ဒါလေးပဲကွာတယ်ဇာတိဓမ္မဇရာဓမ္မဗျာတိဓမ္မမရဏဓမ္မလို့ရှိလို့ရှိရင်တောကပတိဇောတွေရှိမှာပေါ့အဲ့တော့ဥပတိမဖြစ်ဘူးလားဖြစ်သလားဥပတိဆိုတာအဲ့ဒီခန္ဓာကြီးပဲခန္ဓုပတိကိလေသုပတိအဘိသင်္ခါရုပတိအဲ့ဒါကံမစ္ဆုပတိအဲ့ဒါတေမင်းအဲ့ဒီဇာတိဓမ္မကလာတဲ့တေမင်းပဲဇာတိဓမ္မမရှိရင်တေမင်းရှိသေးလားအဲ့လိုမိဘတွေယောက်ျားတွေမအေးသေးဘာတရားဘာတရားတွေတော့အဲ့ဒါစိတ်ဖြစ်တာကိုခေါ်ဘာခေါ်အဲ့ဒါဇာတိဓမ္မအဲ့ဒါတွေဖြစ်မှဆိုပြန်ပြီးတော့မရောက်ဘူးလားရောက်မှာလားမဖြစ်ဘူးဆိုရောက်မှာလားအဲ့ဒါဇာတိဓမ္မဇာတိရေဝတမနောဇာတိပတိရေတတိတဲ့ဇာတိဖြစ်နေရတာနဲ့ဇာတိကိုရှာမိတယ်တရားတွေစာပေတွေရှိတယ်မင်းတို့ရောက်ကြတယ်တော့မဖြစ်ဘူးလားဖြစ်ပြီးတော့ဘာရှာမိသရောအဲ့ဒါပဲပြန်ရှာမိတယ်
သာတိဓမ္မောယေဝသမနောသောဇံသာတိဓမ္မောယေဝသမနောသာတိပရိယေတိသာတိပရိယေတိအဲအဲ့ဒါဘုရားဟောတာရှိတယ်သာတိဓမ္မောယေဝသာတိဓမ္မောယေဝသာတိဓမ္မဒီသာလင်သာတိဓမ္မဒီသာလင်ဘာဖြစ်နေကြတရားစီတာလင်သမနောဖြစ်လျက်သမနောဖြစ်လျက်ကမိမ့်မာဆိုတဲ့စိတ်ကဖြစ်နေတာပဲမဖြစ်ဘူးလားအဲ့ဒါဇာတိဓမ္မခေါ်တယ်ဘုရုဇာတိဆိုတော့ငါဇာတိသူ့ဇာတိမဟုတ်ဘူးယုံ난ဇာတိရှုတတ်လို့ရှိရင်ယုံ난ရောက်သွားတယ်ဘယ်လိုဖြစ်တာတော့ကိုအောင်းမိတာလားမဟုတ်ဘူးကိုကအောင်းမိတယ်လို့ပုထုဇဉ်ဆိုမထင်ဘူးလားထင်သလားကိုအောင်းမိသလားဘယ်လိုအောင်းမိတာတော့ယုံ난အောင်းမိတာယုံ난ဘာလုပ်တာတော့ဖြစ်တာဒါဇာတိဓမ္မရေဝသမနောသောဇံသာတိံပရိယေတိသာတိံပရိယေတိကိုကိုကိုနဲ့မကိုက်ဘူးလားကိုက်သလားကြည်ပါကြက်ကြလားအဲ့ဒီဟာတွေကိုတခါလေညင်းငွေတော်မှာအဇာတိကိုရှာမိတာတဲ့ဟုတ်ကြလားဒီတော့မိမတွေရောက်ကြတယ်ဆိုတာကစိတ်ဖြစ်တာကိုခေါ်ရမှုလားတခါကြီးတော်ကရောက်တကယ်ငါမိမတကယ်ငါယောက်ျားနဲ့မဆိုးဘူးလားတကယ်အကြီးအကျယ်ကြတော့ဘယ်လိုဆိုမတော့ဇာတိသဘောဖြစ်နေတာကိုဟုတ်ဘူးလားဇာတိမငင်းငွေဘူးလားငင်းငွေပါဗျာအဲ့လိုငင်းငွေလာမှအဲ့ဒီအဇာတိဆိုတဲ့နိဗ္ဗာန်တရားကိုရှာတာရှာတော့မှအဲ့ဒီဟာကိုတွေ့တာဩမအေတွေမိပါတွေသာသမီတွေရွှေမျိုးတွေမေတ္တိလအပေါင်းဖော်တွေဘာတွေဖြစ်ဖြစ်ယောက်ျားတွေဘောကံတဲ့လူတွေဘာတွေပဲဖြစ်ဖြစ်သူကဇာတိတရားတွေပဲမဟုတ်ဘူးလားသာတိဓမ္မောယေဝသမနောသာတိဓမ္မောယေဝသမနောသာတိံပရိယေတိသာတိပရိယေတိသောဇံသာတိဓမ္မောယေဝသမနောသာတိပရိယေတိအဲအဲ့ဒါရရင်ဟိုဘက်တရားရနေပြီကဲတော့ကြောင်းဆိုသာတိ